ပြောက်ကျန်တဲ့အချိန်မှာမှာခေါ်ထုတ်တဲ့ခါမှာစိတ်ကနာမလို့ပြောရှင်။ရဲစိတ်ဆူတယ်။ရဲစိတ်ဆူတယ်ဆိုတာဟာသွားပြီပေါ့။အမ်ရုတ်တရက်ကြီးကိုကအိမ်မက်မက်နေသလိုခံစားရတယ်။ဟာသွားပြီဘာဖြစ်တယ်လဲမသိဘူးပေါ့နော်။နည်းနည်းကြောင်တောင်တောင်ဖြစ်သွားတာပေါ့ stage မှာ။ ဟိုးရင်ဒီရခိုင်ရေးနဲ့ပတ်သက်ပြီးတော့ဗီဒီယိုလုပ်ထည့်ရလေသူတကယ်ကိုရင်ထဲကနေချစ်ချစ်ခင်ခင်ရှိခဲ့တဲ့ရခိုင်လူမျိုးတွေနဲ့ရခိုင်ပြည်နယ်ကိုကိုစားပြုခြင်းနဲ့ဆိုတဲ့အားမျိုးပေါ့ဒါသူ့ရဲ့ရွေးချယ်မှုအခုဒါရွေးချယ်မှုတွေမှန်ကန်သွားတယ်လို့ပြောရအောင်ရှင်လေးခင်မြန်မာအနှံ့မေလောကကိုညှဉ်းနှွမ်းစေတဲ့အဓိကအကြောင်းရင်းကဘာပါလဲဒီနေ့ခင်ဒါမြန်မာ personal အညိုအတိထားရတယ်လို့ပြောရအောင်အေးစီမိကွန်းရကန်ကန်ဝါတာဒီလားအေးစီနဲ့အရန်ကိုဆက်ဆက်မိတဲ့အရာတစ်ခုကိုမဲလဲတဲ့အခါမှာကိုကလေစဉ်းစားစရာမလိုအော်တိုမက်တစ်ကလီပြောစရာကြီးထွက်လာ ကလည်းဆောင်ဟာတော့သူနဲ့တွေ့ပြောတာပေါ့နော်ဒါပေမဲ့အများသိအောင်ပြောရမယ်ဆိုလို့ရှိရင်တော့ဒါရာတင်ရထိုက်တဲ့ကိစ္စရာတင်တာကြာပြီပေါ့ဒါနောက်ဆုံးရသွားတဲ့အတွက်အများကြီးဝမ်းသာပါတကယ်လည်းဒါ အောင်မြင်မှုခြေလှမ်းစရာပဲရှိပါသေးတယ်သူ့ဘဝမှာအများကြီးအောင်မြင်အောင်ကြိုးစားနိုင်လိမ့်မယ်လို့ပြောလို့ရပါတယ် ဒီကနေ့ပြီးတော့မသားစကားဒီကုန်တန်စကားလေးပြည့်တဲ့ဒီကိုညှဝေပေးပါတော့
တော့လေအင်းစီတကယ်လုံးဝလေစိတ်ကုန်သွားပြီမပြိုင်ချင်ခင်မပြိုင်ချင်တော့တာဒါပေမဲ့ဟိုနောက်ဆုံးပေါ့ last time try ကြည့်ပါဆိုတဲ့စိတ်လေးနဲ့ဝင်ပြိုင်ကြည့်လိုက်တာပေါ့နော်ကြာတော့အင်းစီရပြောတာပေါ့ညီမဒီနေ့ရရှိခဲ့ first runner up ပါရှင်။ညီမတင်းအားရဦးစီပါညီမဒီစုကိုကျင်ညာဆိုရင်ရင်းနေတုံးတုံးနဲ့တုံးနေရ။ပြီးတော့ဒီဝင်းသားကိုထိုက်တန်တဲ့လူရရှိသွားတယ်ညီမကျင်းတဲ့ဝမ်းသာပါလေ။